နာနေရန်ဝပြုတ်ချင်းယနေ့ကျွန်ုပ်ရဲ့တက်တာအောက်တိုဘာလ9ရက်မိသားစုတွင်ကြောက်ရွံ့อยู่တည်ခြင်းထာဝရဘုရားမိန့်တော်မူပြီးကသင့်အမျိုးသင့်အဘဤအမျိုးသည်ငါရှိမှအစဉ်သွာလာရလိမ့်မည်ဟုငါဆိုမိတော်လဲတပန်ထာဝရဘုရားမိန့်တော်မူပြီးကထိုဂတိသည်ငါနှင့်ဝေးပါစီငါကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်မည်ငါကမထီမဲ့မြင်ပြို့တော်သူတို့သည်ဂုံအတရီပြည့်ရကြလိမ့်မည်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး2အငယ်30မိသားစုတတဘဝအားကောင်းကင်နှင့်နှိမ့်နိုင်သမျှအနည်းကြပါအသင်းတော်၏ချမ်းသာကြွယ်ဝချင်းဟုသည်မိသားစုမှအုံမြင့်ချပေးထားပါသည်မိသားစုအားလွှမ်းမိုးထိန်ချုပ်သောအရာများသည်အသင်းတော်ထဲသို့ဆင့်ဝင်သည်ဖြစ်သဖြင့်အသင်းတော်၏ဒါဝန်ဝတ္တရားများအားမိသားစုမှပြင်အစပြုသင့်ပါ၏မိသားစုအားမှန်ကန်စွာအုပ်ချုပ်တတ်သောသူသည်အသင်းတော်အတွင်သို့စည်းစနစ်နှင့်ကြောက်ရွံ့อยู่သည်ချင်းကိုတည်ဆောင်လာမည်ဖြစ်၏။ဖျားအားအိုးထိတ်ထားတတ်သောမိခင်ဖခင်တို့သည်သားသမီးများအားဖျားကိုကြောက်ရွံ့ခြင်းသည်ပညာ၏မူလဖြစ်သည်ကိုတွင်တင်ပြခြင်းဖြင့်ကောင်းကင်တမန်များနှင့်လူသားများရှိတွင်ဖျားရှင်အားချီးမွမ်းခြင်းဖြစ်၏။ခရစ်တော်သည်သူတို့မိသားစုအတွက်သစိမ်းမဟုတ်ဘဲအိမ်အိုးအမေနာမှဖြစ်ကာယူသည်တမုတ်ခြင်းခံရလေ၏။ဖျားရှင်သည်အင်အိုးသခင်ဖြစ်တော်မူထ၍ဖန်ဆင်းရှင်ဖြစ်ကြောင်းကိုသားသမီးများအားတွင်သင်ကာမာသားရေးကန့်ဆိုင်မှုရှိစေသောမိသားစုတွင်ကောင်းကင်တမန်တော်များပြင်လင်ပျော်ရွှင်စွာနေထိုင်ကြ၏ငါကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်မည်ဟုဂတိတော်သည်ထိုမိသားစုအတွက်ဖြစ်လေ၏ထာဝရဘုရား၏မိတ္တဟာယဖွဲ့ရခြင်းသည်ပြည့်ညက်တော်သူအားစောင့်ရှောက်တော်သူတို့အတွက်ပြင်ဆင်ထားသောအရာများအားရှင်းလင်းပြတ်သားစွာမြင်တွေ့စေပါသည်ကြောက်ရွံ့อยู่တည်ခြင်းသည်မိမိတို့၏နေစဉ်အတ္တတာပုံစံဖြစ်နေရပါမည်မိမိတို့အတ္တတာတွင်တင်းငယ်၍တာမန်အရာများကိုသာပုံစံပြုတ်ကြသောကြောင့်ကျွန်ုပ်တို့မျက်ကွယ်တွင်တည်ရှိသောဖျားရှင်အားမမြင်ရတော့ပါချေထို့သူမြောက်များစွာသောကောင်းကြီးမင်္ဂလာများနှင့်လက်တွေ့ကူးကွယ်မှုများကိုဆုံးရှုံးကြရပါသည်စစ်မှန်သောကြောက်ရွံ့อยู่တည်ခြင်းဟုသည်နားထောင်ခြင်းဖြင့်ပြတရ၏မလိုလားအပ်သောအရာများအားလည်းဖုရားရှင်မှမိန့်တော်မူခဲ့ပါဖုရားရှင်မှမိန့်တော်မူသောအရာများအားနားထောင်ခြင်းဖြင့်ဖုရားအတွက်နှစ်လိုပွဲဖြစ်စေခြင်းမှတပါအခြားသောအရာတစ်စုံတစ်ခုမျှဖုရားမှမတောင်းဆိုခဲ့ပါ